မင်္ဂလာပါရှင်တနင်္လာရီထိုင်းသတင်းဌာနမနေ့ကတင်းအစီအစဉ်ရဲ့ဇူလိုင်လ10ရက်နေ့အတွက်နောက်ဆိုးရသတင်းတွေကိုပြောပြပေးမှာဖြစ်ပါတယ်ရှင်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းလားရှုံမြို့နယ်မန္တလေးတိုင်းမိုးကိုမြို့နယ်ကနေထွက်ပြေးတေးလျှောက်ကြတဲ့စစ်ဘေးဒုက္ခသည်တွေဟာလမ်းခူးလက်မှာပိတ်မိနေကြတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။လာရှုံမြို့နယ်14မိုင်အကွာစံဖြတ်ရွာအနီးမှာဇူလိုင်လ10ရက်နေ့ကတွန်လိုင်းရေးပူပေါင်းတပ်တွေနဲ့စစ်ကောင်စီကစစ်ဘေးဒုက္ခသည်တွေရဲ့အဝင်ထွက်ကားတွေကိုဖျက်ဆီးခွင့်မပြုတော့တာကြောင့်အဲ့ဒီအနီးတစ်ဝိုင်းမှာကားတွေပိတ်မိခဲ့တာဖြစ်တယ်လို့သိရပါတယ်။မိုးကိုမြို့နယ်မှာလည်းမိုးကိုမန္တလေးလမ်းပိုင်းဇေယျကွင်းနဲ့လေးကျော်ရွာအနီးပိတ်မိနေတဲ့ဒေသခံတွေဟာမနေ့ကမနေ့ပိုင်းမှာဂိတ်ဖွဲ့ပေးလိုက်တာကြောင့်စီတန်းထွက်ခွာနေကြပေမဲ့တိုက်ပွဲတွေဆက်ဖြစ်နေလို့တိုက်ပွဲကြားမှာပိတ်မိခဲ့တာဖြစ်တယ်လို့သိရပါဗျ။မိုးကိုကလည်းမန္တလေးကိုသွားရင်မဖြစ်မနေဖျက်ဆီးရတဲ့မန္တလေးမြစ်ကြီးနားလမ်းပိုင်းမှာအပိုင်းလိုက်ဖျက်ဆီးသွားလာခွဲပိတ်ခံထားရတယ်လို့လည်းဒေသခံတွေကဆိုပါတယ်။စစ်ဘေးရှောင်ပြည်သူတွေနဲ့နေရဆွတ်ခွာလိုသူတွေကိုစစ်ကောင်စီဘက်ကတော့ဇူလိုင်လ9ရက်နေ့ကစပြီးမြို့ပြင်ထွက်ခွင့်မပြုတော့ဘဲပိတ်ပင်လိုက်တာဖြစ်တယ်လို့သိရပါဗျ။ဇွန်လ25ရက်နေ့ကစလို့တွတ်တညာနှစ်ခွန်စစ်ဆင်ရေးနောက်ဆက်တွဲအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းကတီဘော၊ကြောက်မဲ၊နောက်ချိုး၊မိုးမိတ်၊လားရှိုးမြို့တွေနဲ့မန္တလေးတိုင်းထက်ကမတရားစစ်ကူနဲ့မိုးကိုမြို့နယ်တွေကစစ်ကောင်စီတပ်စခန်းတွေကို TNA နဲ့ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။ပုတ်ပြင်းမြို့နယ်ထောက်ကမန့်ကျေးရွာအိုးစုအတွင်းနေထိုင်တဲ့ဒေသခံတွေစီကလည်းစစ်မှုထမ်းလူစားထိုးပွဲအတွက်လို့ဆိုပြီးသက်ဆိုင်ရာရဲကြီးအုပ်ချုပ်ရေးတွေကစုစုပေါင်းငွေကြေး300ဝန်းကျင်ကောက်ခံခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ထောက်ကမန့်ကျေးရွာအုပ်စုမှာထောက်ကမန့်6ကရက်အောက်လေကလန်း6နဲ့တိရိမြိုင်စတဲ့ရွာတွေပါဝင်ပြီးရွာအားလုံးမှာကောက်ခံခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ30ရက်နေ့နဲ့ဇူလိုင်လ1ရက်နေ့တွေမှာသက်ဆိုင်ရာကျေးရွာရဲ့ရာအိမ်မှုတွေကတရိတ်တက်ဆင်ကောက်ခံခဲ့တာဖြစ်တယ်လို့ထောက်ကမန့်ကျေးရွာအုပ်စုနဲ့ရွာခံတွေကဆိုပါတယ်။ထောက်ကမန့်ကျေးရွာအုပ်စုမှာအခြေစုစုပေါင်း900နီးပါးရှိပြီးရဲကြီးအဖွဲ့ကနေတအေးကိုသုံးသုံးကြကောက်ယူခဲ့တာဖြစ်တယ်လို့ဒေသခံတွေကရှင်းပြပါဗျ။စစ်မှုထမ်းလူစားထိုးပွဲအတွက်တအူးကို18သိန်းနှုန်းနဲ့3ဦးငှားရမ်းခဲ့တယ်လို့ကျေးရွာအုပ်ချုပ်ရေးအဖွဲ့တွေကဒေသခံတွေကိုပြောဆိုခဲ့ပေမဲ့ကြံတဲ့ငွေတွေကိုဘလို့အတုံးပြုတ်လိုက်လဲဆိုတာကိုတော့မသိရသေးဘူးလို့ဒေသခံတွေကဆိုပါတယ်။ငွေကြေးကောက်ခံခဲ့တဲ့ရဲကြီးအုပ်ချုပ်ရေးအဖွဲ့ဝင်တွေကထောက်ကမန့်ကျေးရွာအုပ်စုကနေစစ်မှုထမ်းအပတ်စဉ်၃ရက်အတွက်ကောက်ခံခြင်းဖြစ်တယ်လို့ပြောခဲ့ကြောင်းဒေသခံတွေကဆိုကြပါဗျ။ဒိုဝဲမြို့နယ်မမလျှောက်ရွာအနီးမှာစစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ရင်နှင်းကိုတွန်လိုင်းရင်မဟာမိတ်အဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဒေသရင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကနေသိရပါဗျ။အခုလရှင်ရံနေမနဲ့ပိုင်ကမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပြီးအပြန်လန်ပစ်ခတ်မှု15မိနစ်ခန့်ဖြစ်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတဲ့စစ်ကြောဟာဒိုဝဲအထူးစစ်ပွဲရေးစုံထဲကနေထွက်လာမဲ့စစ်ကောင်စီစစ်ကြောကိုလူချိုရေးယူဖို့လာတဲ့စစ်ကောင်စီတပ်တွေဖြစ်တယ်လို့ဒေသရင်းတော်လှန်ရေးရဲဘော်တွေကပြောပါတယ်။တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်ထိခိုက်ကြောက်ဆိုးတာရှိခဲ့ပြီးတော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေဘက်ကတော့ထိခိုက်ကြောက်ဆိုးမရှိခဲ့ဘူးလို့သိရပါဗျ။ဒီတိုက်ခိုက်မှုကိုတော်လှန်ရေးမဟာမိတ်တပ်ဖွဲ့တွေလုဆောင်ခဲ့တယ်လို့သိရှိရပေမဲ့ပါဝင်တဲ့အဖွဲ့တွေကတော့အသေးစိတ်မသိရသေးပါဘူး။ရေဖြူမြို့မရဲစခန်းကရဲတပ်ကြက်ကြီးတအူးကိုဖမ်းဆီးခဲ့တယ်လို့ဒိုဝဲအမျိုးသားလွတ်မြောက်ရေးတပ်တော် DNAC ကသိရပါဗျ။ရဲတပ်ကြက်ကြီးကိုအခုလ6ရက်နေ့ကဖမ်းဆီးလိုက်တာဖြစ်ပြီးပေါ်လာတဲ့ပစ္စည်းတွေကိုလည်းသိသိထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။အခုလ3ရက်နေ့ကလည်းရေဖြူမြို့မရဲစခန်းကိုဒိုဝဲအမျိုးသားလွတ်မြောက်ရေးတပ်တော် DNA နဲ့ရေဖြူပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YPPDF တို့ပူးပေါင်းပြီးတွားရောက်ဖိခတ်ခဲ့တာကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာလည်းစစ်ကောင်စီတပ်သား2ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူအများအပြားရှိခဲ့တယ်လို့ဒဝဲအမျိုးသားလူမျိုးရေးတပ်တော်ကထုတ်ပြန်ထားပါတယ်။အခုနှစ်အတွင်းမှာတနင်္သာရီတိုင်းကမြို့နယ်အများစုမှာရဲစခန်းနဲ့တပ်စခန်းတွေပိတ်ခတ်တိုက်ခိုက်ခံရတာနဲ့ drone နဲ့တိုက်ခိုက်ခံရတာတွေအများအပြားရှိလာပါတယ်။
ပြီးခဲ့တဲ့တပတ်အတွင်းမှာလည်းပလောမြို့နယ်ထဲကရဲစခန်းနှစ်ခုနဲ့စစ်ကောင်စီတပ်စခန်းတွေကိုပြည်သူ့ကာကွယ်ရေးတပ်တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ပါသေးတယ်ရေဖြူမြို့နယ်မိကြောင်းလောင်းရွာတဲကအမဲလိုက်မှုဆိုတဲ့ဖြစ်အသက်မွေးနေတဲ့လူငယ်တအူကိုစစ်ကောက်စီရေတပ်ကဖမ်းဆီးပြီးပြန်မလို့သေးဘူးလို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့လ28ရက်နေ့မနေ့ပိုင်းကမိကြောင်းလောင်းရွာမှာနေထိုင်တဲ့အသက်29နှစ်အရွယ်ကိုဦးပိုင်ကိုကာဘော့အခြေဆိုင်မွေးဝရီရေတပ်ကစစ်ကောက်စီတပ်သားတွေနေအိမ်မှာလာရောက်ဖမ်းဆီးသွားတာပါ။ဖန်စီခံရသူမှာတူမီတနတ်ရှိနေတာကြောင့် PDF တပ်ဖွဲ့ဝင်လို့ဆော့ဆွဲပြီးဖန်စီခဲ့တာဖြစ်တယ်လို့သိရပါဗျ။ဒေသခံတွေကတော့ဖန်စီခံရသူဟာတွန်လိုင်းရေးတက်တွင်နဲ့သက်ဆိုင်မှုမရှိတဲ့တာမန်မိုးဆိုးတဦးသာဖြစ်ပြီးမကြာခဏတော်ပြေထွက်လေ့ရှိသူဖြစ်တယ်လို့လည်းဆိုပါဗျ။ဖန်စီခံရပြီးနောက်2ရက်အကြာဂျွန်လ30ရက်နေ့မှာတော့မြန်မာမှာရိတ်နှက်နှစ်ဆက်ခံထားရတဲ့ဒဏ်ရာတွေနဲ့နေအိမ်ကိုပြန်လည်ခေါ်ယူလာပြီးတူမီတနတ်အတွက်လုထားတဲ့တနတ်တွေကိုယူဆောင်သွားခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့ဖမ်းဆီးသွားတာ17ရက်ကြာပြီဖြစ်ပေမဲ့ပြန်လွတ်လာတာမရှိသလိုတည်ငြိမ်အစားအနာလည်းမရတာကြောင့်စစ်ပူနေကြတယ်လို့မိသားစုဝင်တဲ့နှိဆက်သူတွေကဆိုပါတယ်။တနင်္လာနေ့ထိုင်တည်ထောင်လာရဲ့မနေ့ကင်းတည်ငြိမ်အစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။